If your diet is vitamin adequate diet, no vitamin adequate diet, เอออะล้วยลาบ่จิอ่ะเนาะล้วยลาเป็นเนาะเบยอ่ะนี่สุสะနေရတယ်အဲ့ဒီမှာကြည့်ဘီ1เนาะဘီ1ကျွန်တော်အမှန်တနည်းကိုဒေးလီရ1g လောက်မယ်လို့တော့မိပါရတယ်နတ်ဆန်စီဂရိန်းဗက်ဂျီတေဘယ်လ်ဖရုတ်ဟာခုနဆရာဟင်းပြောပြီးသားတယ်ကျွန်တော်စဉ်းစားကြည့်အဲ့တော့ကျွန်တော်မြန်မာလူမျိုးတွေစားနေတဲ့ဟာပေါ့เนาะကျွန်တော်စားနေတဲ့အတိုင်းမှာဒီအထဲမှာပါတဲ့ဟာကိုကျွန်တော်ဒေးလီကျွန်တော်ကြည့်တယ်တချ
ကျွန်တော်ဘာသာလဲထမင်းလေးပဲစားနေတာနော်အသက်ကြီးတယ်ကျွန်တော်အဲ့ဒါလေးတွေဆိုပို့ဆိုးတယ်ထမင်းလေးနဲ့ထညက်လေးနဲ့စားပြီးတော့အဲ့တော့ဒီမှာပါရဲဟာတွေကျွန်တော်တို့ဘယ်လောက်ထိစားနေလဲပေါ့နော်ဘယ်လောက်ထိစားနေလဲနော်ဒီဟာတွေကလည်းများသောအားဖြင့်ဒါတွေက ဒါရီယာဗီတာမင်ဘီ6မှာလဲပါတယ်เนาะဖုတ်တွေမှာပါတယ်အဲ့တော့ဒီဟာတွေပါပဲဖိုလီအက်ဆစ်ဆိုလို့ရှိရင်ပဲမျိုးစုံပဲမျိုးစုံเนาะကျွန်တော်တို့တိုင်းပြည်ကပဲအများဆုံးအက်စ်ပို့လုပ်တဲ့တိုင်းတိုင်းပြည်ထဲမှာပါတယ်သို့တော်ကျွန်တော်တို့လူမျိုးကပဲတွေဘယ်လောက်များစားနေလို့လဲအက်ကျူအလီတကယ်စားလားနေ့တိုင်းရောကျွန်တော်နေ့တိုင်းမပြောပါဝီကလီဒိုင်ယက်ထဲမှာဘယ်လောက်ပါတော့เนาะဘယ်လောက်ပ
ตีนี่จ้ะเนาะอตีอนันนี่อตีอนันนี่ก็จรเราบลาถิเราตรัวบ่ตะนี้ก็3 7รอบมะเนะตะคานี้ตะคาญาเราเอาล่ะซ้ามั้ยโคเรามาซ้าผิดบ่จรเราเลยโหเสียหิงเปียวตุ๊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 มะเนะซ้าก็มันกระนซ้านี่แหละแต่ทะคันตะนาทีอตีเนี่ยนันนี่ดูมาไทม์ซ้าหน่อยเนาะอะแล้วตะคาดีจ่ายเนาะเหมียชวยได้เฉยเนาะซ้าไล่ตาบ่เนาะอะแล้วสรุปว่าดิฟู้ดดีมาတော့ဟုတ်ดิป่าราเว้เนาะได้แม้ตะเกเรนจรเราซ้าได้หาที The food you need die, no weekly basis, monthly basis, and below you. So, okay, but how to load on the sun? So, no way, diabo, no? Daria Bazo, General Ravo, Sia him chose the way. To me, I see how do you have your piara, no, Siaro piara. No, General Tapuli, Romilos and Asiaruri, or the two Nauka, what is so angry, Nayeno, or Siaru Latema, General Mama food tema, no, Mama diet tema. No calorie value, you know, and or DMR low near Shibare. Siaru letamale, no? D vitamin C, no, Mima diet, you know, Nazi and Sato, Dimazo, Kazumia Duba, Tipara, hopefully. Turusima, Tony Haribe, through diet, him a proud party, no? Siaru Nene research lobo, Damuri Luli metemar, no? Dale, a man, Siahim Jobiza, minerals tema. No minerals in Male, D. Due Luachati, Kesia, Kuna, no tome. တို့တော့ဆိုတော့ကျွန်တော်တို့ကဘာပြောလဲဆိုတော့နောက်တို့ဆိုပြီးတော့မတောက်ကြတော့เนาะအဲ့လိုအဲ့လိုအဲ့လိုဟာလေးတွေကလည်းရှိသေးတယ်ဟိုအသားမြများစားရမယ်အသားစားတော့ကိုယ်စားတော့မှတထုံးတော့เนาะအဲ့တော့ဒါမျိုးလေးတွေနဲ့အဲ့တော့ဒီဆိုဒီယမ်ဆိုလည်းခုနဆရာဟင်းပြောပြွားပြီเนาะဟိုသွေးတိုးရှိရဲ့ဆိုတော့လည်းအဖေမေလုံးဝမစားနေတော့ဆိုအဲ့လိုရဲစက်စက်လုပ်တဲ့လူတွေရှိရကိုကြတော့မစားဘူးကိုကြတ
ကျွန်တော်ပြောတဲ့ဒါရိုက်ကိုသာကျွန်တော်ပုံမှန်စားနေလို့ရှိရင်ကျွန်တော်ဘာပြဿနာရှိမလဲမရှိဘူးသို့တော့ခုနကကိုကင်းတဲ့ချက်တာပြုတ်တာနဲ့ဒီလိုတချို့ဆိုလှီးပြတ်လိုက်တာနဲ့အောက်ဆီဒိုက်ဆွဲသွားတဲ့ဓာတ်ကပြဲသွားအောင်အဲ့လိုမျိုးဗိုက်တာမင်တွေရှိတယ်နော်ဗိုက်တာမင်ဆက်တဘာဝအဲ့လိုမျိုးနည်းနည်းဟိုအပြောင်းအလဲလေးတွေလည်းရှိတယ်အဲ့ဒါကြောင့်မို့ကျွန်တော်ကဒီမာတီဗိုက်
who
ဘယ်ရွယ်နဲ့ဖြတ်လဲဆိုတာစတာပေါ့နော်အဲဒါလေးဆိုဘယ်ရွယ်နဲ့ဖြတ်လဲအမှန်60နဲ့ဖြတ်တယ်ပေါ့နော်60နဲ့ဖြတ်တယ်ဆိုကျွန်တော်ဟိုဒီစတေးရှင်းတင်တော့ဆဲခံ60ဆိုတာနဲ့နော်အာဥပမာ60ကျော်ရုံလေးဆိုမြန်အဲဒါလေးထဲမှာထည့်လိုက်ရဆိုကောင်းကောင်းအကျိတ်ခံရတော့နော်ဒါပေမဲ့ကျွန်တော်ရဲ့ law ကတော့60နဲ့ဖြတ်တယ်ယူအန်ကတော့60နဲ့ဖြတ်တယ်အဲ့တော့ကျွန်တော်တို့တိုင်းပြည်မှာကျွန်တော်လူကြီးရဲ့နော်အခုကဘာလို့ရှိနေ 9% လောက်ရှိနော်လူကြီးရဲ့4.5 million လောက်ရှိတယ်အဲ့ဒါလေးကလေ4.5 million ဆိုမနေဘူးဒါနောက်ပိုင်း 2020 လောက်ဆိုတော့တဖြည်းဖြည်းနဲ့ပိုများလာဖို့ပဲရှိတယ်နော်ကျွန်တော်ရဲ့ဘာဖြစ်လို့လဲ life expectancy ကလေတဖြည်းဖြည်းများလာတယ်နော်အခုဆိုလို့ရှိရင် 68 ပေါ့နော် မမဘီမှာမွေးတယ်ဆိုတာနဲ့မွေးတဲ့နေ့မှာတည်းသူဒီတော့68နှစ်ထိအသက်တရား20ရှည်စေဆိုဇာတာတော့ဖွဲ့တာတော့ဒါပေမဲ့တဝက်လောက်တော့ရှိ68တော့ဖြစ်တယ်အဲဒါပေမဲ့အသက်60ရောက်သွားပြီဆိုတော့another 17 years เนาะအသက် 60ဒီနေ့ပြည့်တယ်ဆိုတော့ဒါနောက်ထပ်18နှစ်နေရအောင်เนาะဒါဒါသူတို့ရဲ့ statistics အကြီးအကျယ်เนาะဒီလိုကျွန်တော်ရဲ့အဲဒါလေးတွေကိုခြေရက်ထွေ patient စီပို့ပြီးတော့ဒီ healthy life expectancy healthy life ကြီးရတွေ12 years ကိုပို့ကြအောင်အဓိကဘာလုပ်တာလဲဆိုတော့ကျွန်တော်ရဲ့ လေးလာလောက်လုပ်ကြည့်လိုက်တာเนาะဒါသမျှပေးချက်เนี่ยအများဆုံးကတော့ဆရာကြီးဟိုခြေရက်ဟိုညူရိုလော့ဂျစ်ဆိုတော့ကြည့်လိုက်တော့အဓိကစတရုတ်တွေကြီးပဲညာเนาะစတရုတ်တွေများတယ်အိုင်စီတီရှိတယ်ဆိုလိုတာအန်စီတီတွေများတာတော့เนาะကျွန်တော်တို့အဲဒါလေးတွေကတော့တကယ်တော့ကျွန်တော်တို့ကအသက်တော်ရှည်တယ်တကယ်တော့ကျန်းမာရည်လားအဲကျန်းမာတယ်ဆိုလည်းခုနဆရာဟင်းပြောရတဲ့ heart disease တွေ stroke တွေ brain function ဒါတွေကမကောင်းတဲ့လူတွေကပိုများနေတဲ့အချိန်မှာကျွန်တော်တို့ကခုန 2017 မှာလောက်ထားတယ် hypertension ischemic heart disease stroke diabetes ncd တွေအများဆုံးပဲအဲဒါလေး patient တွေเนาะအဲ့တော့ဒါတွေကဟိုကျွန်တော်တို့ community မှာလောက်တဲ့အားမရှိမဟုတ်ပါဘူး community မှာလောက်တဲ့စတဲ့တွေကမထွက်သေးပါဘူးအဲ့တော့ဒါကိုကြည့်ခြင်းအပြင်ကျွန်တော်တို့ elderly တွေရတယ်တော်တော်လေးတော့ morbid condition pre morbid condition စီများတယ် Zifam, caring for well-being.